ဆီယာတော်တပတ်ခရီးဆက်လာရင်လက်ငါးချောင်းတောင်လေရောက်ရောမောပန်းနေတာကြောင့်ခရီးတစ်ထောင်နားခဲ့ပါတယ်ဖြစ်ချင်တော့လက်ငါးချောင်းတောင်မှာစိုးခုံပိမ့်မိနေတာဖြစ်ပြီးသူ့ကိုလာခဲ့မဲ့သူကိုလည်းစောင့်နေခဲ့တာပါအဲ့ချိန်ကြောက်စရာကြားကြီးတစ်ကောင်ပြေးလိုက်လာတာကြောင့်ဆီယာတော်တို့လည်းအသေးတန်ထွက်ပြေးခဲ့ရပါသေးတယ်ကြောက်အားကြီးစွာနဲ့ကြားကြီးကိုတယောက်တည်းရင်ဆိုင်ရတော့မှမို့လို့ဒူးတောင်နေခဲ့ပါပြီဆီယာတော်လည်းကြားကြီးကိုတရားတွေပြနေတယ်လို့မြင်းလေးကတာမန်မြင်းမဟုတ်ပဲတော်ဝင်မြင်းဖြစ်နေတယ်လို့ဆီယာတော်ရဲ့ခက်ခဲကြမ်းတမ်းတဲ့ခီးစဉ်တွေမှာလေအမြဲတူလိုက်နေတာမို့လို့စားလုံးဖြစ်ဘူးလို့ပြောလိုက်ပါတယ်အဲ့ချိန်ကြားကြီးကပြေးလာပြီးစားဖို့လောက်နေတာကြောင့်ဆီယာတော်လည်းကြောက်လန့်ပြီးဂူထဲပြေးဝင်သွားခဲ့ပါတယ်ဂူထဲကိုတိုးဝင်လာရင်မြောက်တစ်ကောင်ကိုတွေးလိုက်တော့မင်းကဘာတူလဲလို့မေးနေတော့စကားတွေမများဘူးအရင်ဆုံးအဝေးအနီးစားကိုဖြုတ်ပေးဖို့ပြောလိုက်ပါတယ်ဆီယာတော်လည်းတေချာကြည့်လိုက်တော့ဂါရာဖြစ်နေတာမို့လို့မယုံမသိမလို့ရဲဘူးလို့ပြောလိုက်ကတစ်ဖက်ကလည်းကြားစာမဖြစ်ချင်အများဆုံးဖြုတ်ပေးဖို့ပြောလိုက်ပါတယ်ကြည့်လိုက်တော့ကြားကလည်းအတကုံတိုးနေတာကြောင့်ဇီယာတော်လည်းဖြုတ်ပေးလိုက်တော့ဂူကြီးတစ်ခုလုံးတုံခါလာပြီးကြောက်ဆိုင်ကြောက်သားတွေပြိုကျလာခဲ့ပါတယ်ဂူကြီးတစ်ခုလုံးပေါက်ကွဲပြိုကျသွားတာကြောင့်မြောင်မင်းလည်းလွှတ်မြောက်လာသလိုမန်ဖီနေတဲ့ကြားကြီးကိုစတင်တိုက်ခိုက်ခဲ့ပါတယ်မြောင်မင်းလည်းကြားမိကိုဆွဲလှဲလိုက်ပြီးအဝေးကိုပြစ်လိုက်သလိုချက်ချင်းမော်တုတ်တန်ကိုလည်းဆင်းခေါ်လိုက်ပါတယ်မော်တုတ်တန်ကိုတုံးပြီးကြားကိုတိုက်ခိုက်ရင်နှစ်ယောက်သားအောက်ကိုကျသွားတာကြောင့်ဆရာတော်လည်းအတန်များရှင်သေးရဲ့လားဆိုပြီးရင်တမမစောင့်နေခဲ့ပါတယ်။မြောင်မင်းလည်းဆရာတော်လားလို့မေးလိုက်ပြီးကွဲရင်မဲတော်ကကျန်းစာသွားတယ်မယ်ဆရာတော်နောက်လိုက်ရမယ်လို့မှားထားတဲ့အကြောင်းပြောပြလိုက်ပါတယ်။ဆရာတော်လည်းအရှိဘက်တန်တိုင်းပြည်ကလာတယ်လို့ပြောလိုက်တော့အဲ့ဒါဆိုရင်တေချာတာမို့လို့အနောက်ဘက်ကိုလိုက်ဖို့မယ်လို့ပြောလိုက်တော့ဆရာတော်ကလည်းမလိုအပ်ဘူးလို့ပြန်ပြောလိုက်ပါတယ်။မြောင်မင်းလည်းသူ့ကိုအလိုမရှိတာကြောင့်စိတ်တူသွားပြီးချက်ချင်းထွက်သွားတော့ရွှေအောင်ခေါင်းစည်းလေးထွက်လာတော့ဆရာတော်လည်းအံ့ဩနေခဲ့ပါတယ်အဲ့ချိန်မြောင်မင်းကပြန်ရောက်လာပြီးသူ့ခေါင်းပေါ်ကဘာလဲလို့မေးလိုက်ပြီးချက်ချင်းဖြုတ်ပေးဖို့ပြောလိုက်တော့ဆရာတော်ကလည်းမဲတော်ပေးထားတာဖြစ်ကြောင်းဂါရာတစ်ခုဖြစ်တာကြောင့်ချွတ်ဖို့လွယ်မယ်မထင်ဘူးလို့ပြောလိုက်ပါတယ်ဆရာတော်လည်းဂါရာကိုဖတ်ကြည့်လိုက်တော့မြောင်မင်းတယောက်ခေါင်းတွေအတကုံကိုက်လာပြီးမူးလာတာကြောင့်အနေငယ်လောက်စက်သီးခံဖို့ပြောလိုက်ပါတယ်။နောက်မခံနိုင်တော့တာကြောင့်စက်မရုပ်ဖို့ပြောလိုက်ပြီးစက်တာရွတ်နေရင်သူသေးသွားနိုင်တယ်လို့ပြောလိုက်ပါတယ်။မြောင်မင်းလည်းခေါင်းပေါ်ကဟာကိုချက်ချင်းဖြုတ်ပေးဖို့ပြောလိုက်ပြီးမဟုတ်ရင်တပ်ပြစ်မယ်လို့ချင်းချောင်းလိုက်တော့ဆရာတော်လည်းဘလို့ဖြုတ်ရမယ်မသိဘူးလို့ပြောလိုက်ပါတယ်။အဲ့ချိန်ကွယ်ရင်မယ်တော်ရောက်လာပြီးအခုမြင်နေရတဲ့ဆရာတော်ဟာအရင်ဘွားကမြတ်စွာဘုရားတပည့်တော်ဖြစ်တာမဟုတ်လို့လေးလေးစားစားဆက်ဆံဖို့ပြောလိုက်ပါတယ်။ပြီးတော့မိုးကြိုးကျောင်းဆောင်ကနေကျန်းစာတွေတည်ပြီးပြန်လာတဲ့နေ့ကျမှကောင်းကရွှေအောင်ကွင်းကိုဖြုတ်လို့ရမယ်လို့ပြောလိုက်ပါတယ်။အဲ့တော့ဝူခုံးလည်းအခုချက်ချင်းကျန်းစာတွားယူပေးမယ်ဆိုပြီးပြန်သွားပေမဲ့ဆရာတော်စီပဲပြန်ရောက်တာမို့လို့အံ့ဩသွားသလိုမဲတော်မှားခဲ့တာကြောင့်ကျန်းစာကိုအလွယ်လေးပြန်တန်းပြီးတွားယူလို့မရကြောင်းလမ်းခီးကအန်ဒီရဲတွေကကံကြမ္မာကိုတတ်မှတ်ပေးထားသလိုခြေလှမ်းတိုင်းကပါရမီဖြည့်ဖို့တွက်ပေးထားတာကြောင့်ခရီးစဉ်ကိုဖျက်ကျော်ရမယ်လို့ပြောလိုက်ပါတယ်။အဲချိန်ငကားကြီးပေါ်လာပြီးမင်းဖြူလေးကိုစားလိုက်တာကြောင့်ဝူခုံးလည်းအတင်းရဲလာကြည့်လားဆိုပြီးဒေါသထွက်ပြီးတိုက်ခိုက်ခဲ့ပါတယ်။ဝူခုံးလည်းငကားမိကိုတခါတည်းဆွဲလိုက်ပြီးတတ်လိုက်တာကြောင့်ဆရာတော်လည်းဝူခုံးအမခံစွမ်းကိုသဘောကျသွားကအနောက်ရက်ကိုခရီးတူထွက်ဖို့ဖိတ်ခေါ်လိုက်ပါတယ်။ဝူခုံးလည်းငကားကသူတို့အမြင်ကိုစားပြေးလိုက်တာကြောင့်အစားပြန်ယူရမယ်လို့ပြောလိုက်ပြီးငကားကိုချက်ချင်းမြင်းဖြူလေးအသွင်ပြောင်းလိုက်ပါတယ်။အဲ့နောက်ဆရာတော်ကိုချက်ချင်းမြင်းပေါ်တက်ခိုင်းလိုက်ပြီးခရီးဆက်လာကနောက်ဆိုရင်လွယ်လွယ်မသေးဘူးမှားလိုက်ကဝူခုံးကလည်းဘာလို့အလောက်များနားတွေညီးနေရတာလဲဆိုပြီးအော်နေခဲ့ပါတယ်။တနေ့တာဖာနှစ်ယောက်ဆိုင်ပိတ်မလို့လုံးနေတော့အယိုးဖြူမယ်တော့ရောက်လာပြီးကလေးကိုခေါ်သွားမလို့လုံးနေတာကြောင့်အမေဖြစ်သူကလည်းမခေါ်သွားဖို့တောင်းပန်နေခဲ့ပါတယ်။အဖေဖြစ်သူကိုတိုက်ခိုက်ရင်အပြင်ကနေအရင်ရောက်တစ်ခုမြင်လိုက်တာမို့လို့ထွက်ကြည့်လိုက်တော့လေးယောက်ကြီးကောင်ရောက်လာပြီးဖမ်းခေါ်သွားခဲ့ပါတယ်။အဲ့ချိန်မဲတော်ရောက်လာပြီးမျက်နှာဖုံးကိုဆွဲချုပ်လိုက်ကတော်တက်တိကောင်းနေတာလားလို့မေးလိုက်တော့နောက်တစ်ခါအခုလိုမျိုးမပြုံးမှုတော့တာကြောင့်ခွင့်လို့ပေးဖို့တောင်းပန်လိုက်ပါတယ်။ဘရင်အမိတ်ကိုမလောဆန်နိုင်တာကြောင့်အခုလိုမျိုးလုံးနေတာလို့ပြောလိုက်တော့မဲတော်လည်းနောက်တစ်ခါမလုံးနိုင်အောင်တစ်ခါတည်းဆုံးမပေးမယ်လို့ပြောလိုက်ပြီးရဲရဲဆက်ဆက်ဆက်ပြင်လိုက်ပါတယ်။အစီကံတွေကလည်းတာဖာနှစ်ယောက်လုံးကိုဝါမျိုးလိုက်သလိုမဲတော်လည်းသွေးတောက်ပြီးပင်ပန်းသွားတာကြောင့်အနားယူနေခဲ့ပါတယ်။မဲတော်ခန္ဓာကိုယ်အတွက်အားပြန်ဖြင်းနေရင်ဆရာတော်လာကိုမြင်လိုက်တာကြောင့်တေချာကြည့်နေခဲ့ပါတယ်။ဆရာတော်တို့ခရီးဆက်လာရင်တနေရာလေးရောက်ရောပဝင်းချင်းကြီးကခြောက်ချားနေသလိုတခုခုအန်ဒီရဲ့ကြုံရမှာစိုးတာကြောင့်ဝူခုံးလဲတေချာကြည့်နေခဲ့ပါတယ်ဆရာတော်ကြောင်းနေတာကိုဝူခုံးလဲစားလိုက်သလိုကြောင်းနေအိမ်ပြန်တော်လို့ပြောလိုက်တော့ကျန်းသားတွေတည်ပြီးအမှန်တရားကိုရှာရအောင်ပါလို့ပြောလိုက်ကဝူခုံးလဲသူ့မိတော့မျက်လုံးတွေထုတ်ပြလိုက်ပြီးအဲ့လောက်ကြောက်စရာကောင်းလားလို့မေးလိုက်ပါတယ်အဲ့ချိန်နှာပူးတယောက်လိုင်းနေတယ်ဆိုပြီးအမျိုးသမီးတွေထွက်ပြေးလာတော့နှာပူးကောင်ရောက်လာပြီးဝူခုံးကိုလူဆိုးလို့ပြောလိုက်တာကြောင့်စိတ်တူသွားပါတယ်
ဆရာတော်ကိုတင်ချကြည့်ပြီးကျန်းစာတင်မဲ့သူမှတ်လားလို့မေးလိုက်ရင်နောက်ဆုံးတော့ရောက်လာပြီဆိုပြီးအနားကိုကတ်သွားတော့ဝူခုံးလဲစတင်တိုက်ခိုက်ခဲ့ပါတယ်။ပါကျဲလည်းသူမနိုင်တော့တာကြောင့်ညီလေးကိုလှမ်းခေါ်လိုက်တော့တစ်ဖက်ကလည်းပြေးလာပြီးဝူခုံးကိုတိုက်ခိုက်ခဲ့ပါတယ်။ရှားကိုလည်းတိုက်ခိုက်ပြီးတော့ဝမ်မိတ်စာကိုထပ်တိုက်ခိုက်တာကြောင့်ပါကျဲလည်းသူ့ကိုထပ်မတိုက်ဖို့ပြောလိုက်ပါတယ်။ဝူခုံးတိုက်ခွက်တွေကြောင့်ပါကျဲလည်းအထိနာသွားကစိတ်တို့သွားပြီးချက်ချင်းတော်ဝက်တကောင်ပုံစံပြောင်းလိုက်ပြီးဝူခုံးကိုပြန်တိုက်ခိုက်ခဲ့ပါတယ်။နောက်အထိနာလွန်သွားတာကြောင့်ဝူခုံးကိုမတိုက်တော့ဘူးဆိုပြီးတောင်းပန်ကဘာတော့အခုလိုလုံးနေတာလဲလို့မေးလိုက်တော့ကွဲရင်မယ်တော့အမိတ်ကြောင့်ကျန်းစာသွားတယ်မယ်ဖုန်းကြီးကိုစောင်းနေတာလို့ပြောလိုက်ပါတယ်အနောက်ရက်ကိုဆရာတော်နဲ့အတူခရီးသွားဖို့စောင်းနေတာဖြစ်တယ်လို့ပြောလိုက်တော့ဝူခုံးကလည်းသူ့ကိုတီလာလို့မေးလိုက်ကမမွန်တောင်တခင်စိုးခုံလို့ဖြေလိုက်တော့တိသားနဲ့ဘာလို့တိုက်နေတာလဲလို့မေးလိုက်ပါတယ်ဝူခုံးလည်းမိစ္ဆာနှကောင်ကိုမယုံတာကြောင့်တတ်ဖို့လုံးနေတော့ဆရာတော်ကအလောက်တက်ချင်ရင်သူ့ကိုအရင်သက်ဆိုပြီးဝင်တားလိုက်ကနှစ်ယောက်သားအောက်ကိုပြုတ်ကျခဲ့ပါတယ်တခင်မတို့လည်းအခြေအနေတွေကိုစောင့်ကြည့်နေပြီးဖုန်းကြီးလာကိုစောင့်နေသလိုဖုန်းကြီးကတခင်မအစာဖြစ်တာကြောင့်အားလုံးအောင်ပွဲခံချဖို့ပြောနေကြပါတယ်နောက်3ရက်ဆိုရင်တခင်မဘွားပြောင်းတော့မှာဖြစ်လို့အချိန်မီသာဖုန်းကြီးကိုစားနိုင်မယ်ဆိုရင်ဘွားပြောင်းစရာမလိုတော့ဘူးလို့ပြောလိုက်ပါတယ်ဆရာတော်တို့လည်းခီးဆက်လာကြရင်ညှို့ရထူလာတာကြောင့်လမ်းပြောင်းနေသလိုဝူခုံးကလည်းပဝင်းချင်းကမတင်ကားစရာကောင်းတာကြောင့်တင်းတင်းချာချာကိုအကဲခတ်နေခဲ့ပါတယ်ခီးဆက်တွေရင်အိမ်လုံးမှာဝင်လာကြရင်ပါကျဲကတော့ထုံးစံအတိုင်းကောင်မလေးတွေမြင်သွားတာကြောင့်ချက်ချင်းကြောင်ပြီးဝင်သွားသလိုဝူခုံးကတော့မျက်စိနဲ့နာကျင်နေတာကြောင့်အချင်းနေအမှန်ကိုကြည့်မြဖြစ်နေခဲ့ပါတယ်ပါကျဲလည်းအဖွားကြီးကိုတမတ်တယောက်လောက်မွေးသိတဲ့အကြောင်းပြောနေသလိုကောင်မလေးတွေကိုလည်းသွားကြောင်နေတာကြောင့်ဆရာတော်ဟာမျက်နှာပူနေခဲ့ပါတယ်ဝူခုံးလည်းမျက်လုံးကကြီးမရတာကြောင့်အပြင်မှာရေသွားစိမ့်မယ်လို့ပြင်နေတော့ဆရာတော်ကိုစိတ်မချတာကြောင့်စီလေးတားပေးခဲ့ပြီးသူပြန်မလာမချင်းအပြင်ကိုမထွက်ဖို့ပြောလိုက်ပါတယ်အဖွားကြီးလည်းဆရာတော်ကိုဖမ်းဖို့ကြံမိမဲ့စီဝိုင်းနဲ့ဝင်မရတာကြောင့်စိတ်ညစ်နေတာကိုဆရာတော်ကမျက်နှာမကောင်းတာကိုရိမ့်မိသွားခဲ့ပါတယ်ဆရာတော်ကိုကိုလီကူမာရီလောက်နေတော့ဝူခုံးကရောက်လာပြီးတိုက်ခိုက်လိုက်တာကြောင့်တခင်မလည်းချက်ချင်းကိုတဲကနေထွက်သွားကဝူခုံးနောက်ကနေလိုက်လာခဲ့ပါတယ်ဝူခုံးကိုနောက်ကနေတတ်ဖို့လုံးနေတာကိုသတိထားမိသွားပြီးတခင်မကိုပြန်လည်တိုက်ခိုက်ခဲ့ပါတယ်ဝူခုံးကလည်းမကောင်းဆိုးဝါးတွေကိုရှင်းပြပေမဲ့ဟန်ဆောင်ထားတဲ့အလောင်းတွေကကြံခဲ့တာကြောင့်လူတက်လိုက်ပြီလို့ပဲထင်ကြသလိုတစ်ဖက်မှာလည်းတခင်မကအဖွားကြီးကိုယ်ထဲဝင်လာပြီးဆက်ဟန်ဆောင်နေခဲ့ပါတယ်အဖွားကြီးလည်းဆရာတော်ကိုစားမလို့လုံနေတော့ဝူခုံးရောက်လာပြီးလွှင့်သွားအောင်ရိုက်လိုက်လို့ဆရာတော်လည်းအလောက်တော့ရိုင်းလာဆိုပြီးစိတ်တို့သွားပါတယ်ပါကျဲတို့ရောက်လာပြီးမြောက်ကမိန်းကလေးနှစ်ယောက်ကိုတတ်လိုက်တာလို့ပြောပြနေတော့ဝူခုံးလည်းအဖွားကြီးကိုထပ်တက်လိုက်တာကြောင့်ဆရာတော်ဟာစိတ်ပြတ်သွားပါတယ်ဆရာတော်လည်းဝူခုံးလူတွေကိုတတ်လိုက်တာကြောင့်အပြစ်ပေးတဲ့အနေနဲ့ဂါရရွတ်နေတော့အနောက်မှာတခင်မဖန်ဖို့ရောက်ရှိလာပါတယ်ဂါရအစွမ်းကြောင့်ဝူခုံးလည်းလဲကျသွားသလိုတစ်ဖက်မှာလည်းမိစ္ဆာတွေကမြောက်ကစွမ်းလွန်းတာကြောင့်ဖမ်းမရမှာကိုစိုးရိမ်နေကြပါတယ်နောက်တနေ့ဝူခုံးတို့ခီးဆက်လာကြရင်အယိုးပြူမိစ္ဆာကလူတွေအများကြီးကိုဖမ်းထားတာတည်သွားတဲ့အဖြစ်ဘရင်မြင်းမြတ်ကတန်ကိုတော့နိုင်ငံထဲကိုဝင်လာတာကြောင့်လေသဘောကျနေခဲ့ပါတယ်တန်ကိုတော့ကိုညစာစားပွဲလုပ်ပြီးကြိုးစိုးခိုင်းလိုက်တာကြောင့်အကအလှတွေလည်းပါတာကြောင့်ပါကျဲတို့လည်းအပျော်ကြီးပျော်နေခဲ့ပါတယ်ဘရင်မြင်းမြတ်လည်းအယိုးပြူမိစ္ဆာကြောင့်စိတ်မြင့်နေကြောင်းပြောလိုက်ပြီးကလေးပေါင်းများစွာကိုဖမ်းယူစားတော့ပြီးအသက်ဆက်နေတာကြောင့်တနေ့သူကြောင့်အိမ်မရဘူးလို့ပြောလိုက်ပါတယ်ဝူခုံးလည်းမိစ္ဆာမှာဝင်သွားတာကိုမြင်လိုက်တော့နောက်ကနေလိုက်ပြီးတတ်ဖို့ကြံခဲ့ပါတယ်မိစ္ဆာလည်းခေါင်းပေါ်ကရွှေကွင်းကိုဖြုတ်ပေးဖို့ကိုကြီးပေးနိုင်တယ်လို့ပြောလိုက်တော့ဝူခုံးလည်းစိတ်ဝင်စားသွားပြီးဘယ်လိုလုပ်ပေးရမလဲလို့မေးလိုက်တော့ဆရာတော်ကိုစားလိုက်ရင်အားလုံးအဆင်ပြေသွားမယ်လို့ပြောလိုက်ကဆရာတော်ကိုစားခြင်းမင်းကိုအရင်တတ်မယ်လို့ပြောလိုက်ပါတယ်တတ်ချင်ရင်အခုချက်ချင်းလာတတ်လို့ပြောလိုက်ပြီးဝဲတွေကမြောက်ကိုပြလိုက်ရင်တခင်ခိုင်းတာကိုလည်းလောက်ကသေးတယ်အရိုက်ကလည်းခံရတယ်လို့ပြောလိုက်တော့ဝူခုံးလည်းဆရာတော်သူ့ကိုခါရရွတ်တာတွေကိုတွေးပြီးဒေါသထွက်နေခဲ့ပါတယ်မိစ္ဆာလည်းဝူခုံးမတက်ရဲရင်သူတက်ပေးမယ်လို့ပြောလိုက်ပြီးအခုညဆရာတော်တယောက်ထဲလာတွေးဖို့ပြောခိုင်းလိုက်ပါတယ်ဘရင်ကြီးလည်းသွေးတွေတောင်းနေရတော့ကျင်းစာမပြေသေးတဲ့အပြင်အခုညမှာတန်ဖုံးကြီးအသားကိုမစားရရင်တပည့်ဖြစ်သူကိုတတ်မယ်လို့ပြောလိုက်တော့စိုးခုံရှိနေတာကြောင့်ဖုံးကြီးကိုဖမ်းရခက်တယ်လို့ပြောလိုက်ပါတယ်ဆရာတော်လည်းမိစ္ဆာမစီရောက်လာပြီးတရားပြမယ်လို့ပြောလိုက်တော့ဝူခုံးကဆရာတော်နှစ်ကိုခွဲလောက်ထားတာကြောင့်ဆရာတော်စစ်ကိုရွေးရခတ်နေခဲ့ပါတယ်အဲ့ချိန်ပါကျဲတို့ကရောက်လာပြီးမိစ္ဆာကိုဖမ်းဖို့လို့တော့အားလုံးကလည်းဆရာတော်ကိုထိရင်တမ်းမယ်လို့လုံးနေတော့မိစ္ဆာလည်းအနေငယ်တော့စိတ်ပြတ်သွားခဲ့ပါတယ်ဆရာတော်လည်းတရားပြမယ်လုံးနေတော့ဝူခုံးကလည်းအမေးချက်သာပေးလိုက်မိစ္ဆာမကိုအဝေစီပိုးပြမယ်လို့ပြောလိုက်ကအယိုးဖြူမှလည်းသူ့ကိုအဲ့လိုခေါ်တာကြောင့်ဝူခုံးကိုဒေါသထွက်သွားခဲ့ပါတယ်မိစ္ဆာမလည်းသူ့လူတွေကိုချက်ချင်းခေါ်လိုက်သလိုဝူခုံးနဲ့လည်းချက်ချင်းတိုက်ခိုက်ခဲ့ပါတယ်ဝူခုံးတို့တိုက်ခိုက်နေရင်ဆရာတော်ကိုလူတစ်ယောက်ဖမ်းဆွဲသွားတာကြောင့်ဝူခုံးတို့လည်းလိုက်ရှာနေသလိုမိစ္ဆာလည်းလိုက်ရှာနေခဲ့ပါတယ်ဆရာတော်ဖမ်းခံရတဲ့နေရာလဲရောက်သွားရောကလေးတွေအများကြီးဖမ်းထားတာကိုမြင်လိုက်ရသလိုနောက်မင်းကြီးကိုယ်တိုင်ကကျင်းစာဖြေဖို့အတွက်သွေးတွေအများကြီးတောင်းနေရတာကိုလည်းမြင်လိုက်ရတာကြောင့်ဆက်စုပ်ယုံမုံသွားခဲ့ပါတယ်ဆရာတော်လည်းအသက်ရှင်ဖို့အတွက်
သူများသွေးတောက်နေတာမိစ္ဆာတွေနဲ့ဘာချားမှလဲလို့မေးလိုက်တော့မင်းကြီးကလည်းတန်ကိုတော်ရဲ့အသားကိုစားရမှာကျိန်စာပြေမှာလို့ပြောလိုက်ရင်တတ်ဖို့လောက်ပါတော့တယ်တတ်ဖို့လုံးနေတော့ဝူခုံရောက်လာပြီးမင်းကြီးကိုတတ်လို့ရတယ်မလားလို့မေးလိုက်တော့ဆရာတော်ကမတတ်ဖို့တားလိုက်ရင်ဝူခုံလည်းအဖမ်းခံထားရတဲ့ကလေးတွေကိုလှုပ်ပေးလိုက်သလိုနောက်တစ်ခါမကောင်းတာတွေကိုလုပ်ရင်ရွှေတော့တန်နဲ့ရိုက်တတ်မယ်လို့ပြောလိုက်ပါတယ်ဆရာတော်လည်းကလေးတွေကိုအိမ်ပြန်လိုက်ဖို့ရင်ခီးဆက်လာတာကိုအနောက်ကနေမိစ္ဆာမကနောက်ရောက်ခံလိုက်ကြည့်ရင်ဆရာတော်ကိုဖမ်းဖို့ကြံနေပါသေးတယ်နောက်ဆရာတော်ကိုအသက်ကယ်ပေးတာကြောင့်လက်ဆောင်တွေဝိုင်းပေးကြရင်ကလေးလေးတယောက်ကတတ်ဖို့လုံးနေတာကိုမြင်သွားပြီးဝူခုံရိုက်လိုက်တာကြောင့်မိစ္ဆာမထွက်လာပြီးသူ့ကလေးကိုထိတာကြောင့်တတ်ဖို့လောက်ပါတော့တယ်ဝူခုံလည်းရောင်ဆောင်ထားတာကိုမြင်သွားပြီးတက်လိုက်တော့လူထက်တက်တာကြောင့်ဆရာတော်လည်းစိတ်ဆိုးသွားပါတယ်ဆရာတော်လည်းလူတက်လိုက်တာကြောင့်စိတ်ဆိုးသွားပြီးဝူခုံကိုဆက်မလိုက်ဖို့မောင်းထုတ်လိုက်တာကြောင့်ဝူခုံလည်းတောင်းပန်လိုက်ပြီးပါကျဲတို့ကိုရှင်းဆက်ရမယ့်ခရီးလမ်းကအန်ဒီရဲ့များတာကြောင့်ဆရာတော်ကိုတေချာဂီယူဆိုင်ဖို့မှာကြားလိုက်ပါတယ်ဆရာတော်တို့ခရီးဆက်လာရင်မိစ္ဆာတွေအများကြီးတွေ့တာကြောင့်ပါကျဲတို့နှိမ်နှင်းနေတယ်လို့အဲ့ဒါကိုအခွင့်ကောင်းယူပြီးမိစ္ဆာမကဆရာတော်ကိုဖမ်းခေါ်သွားပါတယ်ဆရာတော်ကိုတတ်ဖို့လုံးနေရင်ဝူခုံကပြန်ရောက်လာပြီးမိစ္ဆာမနဲ့အကြီးကျယ်တိုက်ပွဲတွေဆင်နွှဲနေခဲ့ပါတယ်တိုက်ခိုက်နေရင်မိစ္ဆာမလည်းအထိနာသွားသလိုအဲ့ချိန်ဖျားရှင်ရောက်လာပြီးဒီနေ့ကနောက်ဆုံးနေ့ဖြစ်ကြောင်းဝင်းကြီးပြောက်ွယ်တော့မယ်လို့ပြောလိုက်တော့ဆရာတော်ကလည်းအသက်ရှင်ဖို့အခွင့်အရေးဖြစ်ပေးပါအောင်လို့ပြောလိုက်ပါတယ်အဲ့လိုသာဆိုရင်လူဝင်စားဖို့နီလန်းတစ်ခုရှိကြောင်းလူဝင်စားခြင်းရင်ဘုန်းကြီးအသက်ကိုပေးရမယ်လို့ပြောလိုက်ပါတယ်ဆရာတော်လည်းအသက်ပေးဖို့ဆုံးဖြတ်လိုက်တာကြောင့်ဝူခုံးကိုဘွားကူးဖို့အကူအညီတောင်းရင်နောက်ဘွားများရှိလာမယ်ဆိုရင်ဝူခုံးဆရာတော်ဖျားဖြစ်ရှင်တယ်လို့ပြောလိုက်တော့ဝူခုံးလည်းယွန်ကျူးမြဖြစ်နေရင်ဆရာတော်ကိုဘွားကူးပေးလိုက်ပါတယ်